ရခိုင်ပြည်နယ်ရှမ်းမြောက်ဒေသနဲ့ကချင်ပြည်နယ်တွေကစစ်ရှောင်အမျိုးသမီးတွေပါစစ်ရေးပဋိပက္ခဇုံထဲမှာနေရတဲ့အတွက်သူတို့တွေမှာစိန်ခေါ်မှုတွေအများကြီးရှိနေပါတယ်။အဲ့ဒီစိန်ခေါ်မှုတွေတဲမှာတော့အဓိကအားဖြင့်လုံခြုံရေးဆိုတဲ့ကဏ္ဍကအကြီးအမားဆုံးပဲလို့ဆိုကြပါတယ်။စစ်သားအချင်းချင်းစစ်ဖြစ်လို့ဒီတနတ်ကြောင့်ပုံကြောင်လေလေရင်ပြန်တိုက်ခိုက်မှုကြောင်ကြောက်ရတဲ့လုံခြုံမှုဒါတစ်ခုပဲနားလေဒါပေမဲ့ဒီအစ်စ်ပွဲဖြစ်တဲ့ကိုနစ်စနစ်ကလာဆိုရင်လုံခြုံမှုဆိုတာအများအရေးကြီးတဲ့အပိုင်းထဲမှာပါတယ်လုံခြုံမှုဆိုတာကစီးပွားရေးလုံခြုံမှုတွေရှိတယ်ပြီးလို့ရှိရင်ဒီအစားအတော့ပေါ့နော်ဒီအဝတ်အစားတွေပြီးလို့ရှိရင်မိသားစုဝင်ငွေတွေနေအိမ်တွေပညာရေးတွေစမတ်ရေးတွေဟာလုံခြုံမှုအများအရေးကြီးတယ်ဆိုတာဒီအပိုင်းကောင်းကောင်းနားလေလာတယ်ဆမ်းရောက်ဒေတာကနေတိုက်ပွဲတွေကြောင့်မိုင်းကြရမှာစစ်ပေးရှောင်နေတဲ့ဒေါ်မရစ်ခေါ်နာကသူနားလဲတဲ့လုံခြုံရေးဆိုတဲ့စကားစုရဲ့အဓိပ္ပာယ်ကိုပြောပြသွားတာပါစစ်ရေးပဋိပက္ခဇုံထဲကအမျိုးသမီးတွေပဲလုံခြုံရေးအပိုင်းမှာစင်ခေါ်မှုတွေကြုံနေရတာလားဆိုတော့မဟုတ်ပါဘူးနှစ်ပေါင်း80ကျော်အကြာပြည်တွင်းစစ်မီးထဲမှာရှင်သန်ခဲ့ကြရတဲ့မြန်မာနိုင်ငံထဲကအမျိုးသမီးတွေအားလုံးမှာလုံခြုံမှုဆိုတာလုံးဝမရှိဘူးလို့ပြောနေကြပါတယ်တိုက်ပွဲတွေမရှိတဲ့မျိုးကြီးပြကြီးတွေဖြစ်တဲ့ရန်ကုန်မင်းလေးနေပြီးတော့အဆရှိတဲ့ဒေသအသီးသီးအပါဝင်တခြားမြို့နယ်အသီးသီးကအမျိုးသမီးတွေလည်းဒီလိုမျိုးခံစားချက်တွေရှိနေတယ်လို့ပြောကြပါတယ်။လက်ရှိမြန်မာနိုင်ငံရဲ့စစ်ရေးအခြေအနေအရအမျိုးသမီးတွေကြုံတွေ့နေရတဲ့လုံခြုံရေးအခြေအနေတွေနဲ့ပတ်သက်ပြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့အမျိုးသမီးအဖွဲ့တွေနဲ့ဥပဒေအထောက်အကူပြုကွန်ရက်အဖွဲ့တို့ပူးပေါင်းပြီးတော့တရုတ်မြန်မာနယ်စပ်တနေရာမှာဆွေးနွေးပွဲတစ်ရက်ပြုလုပ်ခဲ့ကြပါတယ်။ကျမတို့area နှစ်ခုစလုံးမှာ area နှစ်ခုဆိုရဲဟာကြတော့ဒီပဏိပက္ခဖြစ်တဲ့ဒေသတွေမှာရောမြို့ပေါ်တွေမှာရောဒီအလုံခြုံရေးနဲ့ပတ်သက်လို့ဆိုလို့ရှိရင်အမျိုးသမီးတွေအတွက်ကပို့ပြီးတော့ဒီပြဿနာတွေရှိနေတယ်ဆိုရဲဟာကျွန်မတို့တွေ့လာရပါဘို့လို့ကိစ္စလေးဆိုလို့ရှိရင်ကတော့အဆိုးဆုံးအနေနဲ့ဆိုလို့ရှိရင်ကတော့ဒီတည်င်းထောက်တွေကအစဒီ CSO မှာလှုပ်ရှားနေတဲ့ဒီအမျိုးသမီးနဲ့ဆိုင်ရာနဲ့ပတ်သက်ပြီးတော့ဖြစ်ဒီလူအခွင့်အရေးနဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်ပေါ့နော်လှူရှားနေတဲ့ဒီ CSO အဖွဲ့အစည်းတွေကသူတွေအထီးတော်မှဒီလုံခြုံရေးအတွက်သူတို့စိုးရိမ်လာရတယ်သူတို့တွာလာတာတွေကအစားဒီသူတို့ရဲ့သိရှိချက်တွေကိုပြန်ပြီးတော့ဒီလူထုမှာပြန်ချပြဖို့တော်မှသူတို့စီမှာဒီလုံခြုံမှုကိမဲ့မှုဖြစ်လာတယ်ပေါ့နော်အဲ့ဒါတွေကိုတွေးရတယ်ပြီးလို့ရှိရင်ဒီအမျိုးသမီးတွေအတွက်အဓိကတိုက်အမျိုးသမီးတွေရဲ့အခွင့်အရေးပြီးလို့ရှိရင်လုံခြုံရေးဆိုပြီးတော့အဓိကတိုက်ပွဲဝင်နေတဲ့ဒီအမျိုးသမီးကောင်းဆောင်တွေတောင်မှဒီသူတို့ရဲ့လုံခြုံရေးကိုဆိုးရိမ်နေရတဲ့အခြေအနေရောက်လာတယ်ပေါ့နော်ဆိုတော့ဒီကျမတို့ LK Network နဲ့ LK Network ကနေတော့ဒါဘာပဲဖြစ်ဖြစ်ဒီကျမတို့လက်လက်မြည်တဲ့ဒေတာကနေအစပြုပြီးတော့အမျိုးသမီးတွေရဲ့လုံခြုံရေးနဲ့ပတ်သက်ပြီးတော့ဒီအမြင်ဖွင့်တာတွေဘလို့ကိစ္စရပ်တွေထိထဲဝင်ဝင်ရှိနေတယ်ဆိုတဲ့ဟာကိုတည်ရအောင်ဆိုပြီးတော့ဒီ workshop ကိုစလုပ်ဖြစ်တာဖြစ်တယ်ပေါ့နှစ်ပေါင်း80ကျော်စစ်ရေးပဋိပက္ခနောက်ဆက်တွဲပြဿနာတွေကြောင့်ဖြစ်ပေါ်လာတဲ့လုံခြုံရေးပြဿနာနိုင်ငံတကာသဘောတူစာချုပ်တွေကိုလိုက်နာဖော်ဆောင်ခြင်းမရှိတဲ့အတွက်ပေါ်ပေါက်လာတဲ့အမျိုးသမီးတွေရဲ့လုံခြုံရေးပြဿနာတွေကိုဆွေးနွေးခဲ့ကြတယ်လို့ဥပဒေအထောက်အကူပြုကွန်ရက်အဖွဲ့ကပြောပါတယ်အဓိကကကျွန်တော်တို့ဒီပฏิပခဘီင်အတွင်ကူပြောင်းရေးတည်ငြိမ်နဲ့ဆိုတဲ့ဒီအခြေအနေတုံးရက်ပေါ့အခုကျွန်တော်တို့ကတော့ပฏิပခအခြေအနေထဲမှာပဲရှိနေစေဖြစ်တယ်ဒါဒီအခြေအနေမှာဒါလုံခြုံရေးဆိုတာကအားလုံးရင်ဆိုင်ကြုံတွေ့နေရတဲ့လုံခြုံရေးပြဿနာကိုဆိုလိုတာဖြစ်တယ်ပြည်တွင်းစစ်ဖြစ်တာကတော့နှစ်ပေါင်း80ညီပါလောက်ရှိနေပြီဒါကျွန်တော်တို့လွတ်လပ်ရေးရပြီးကလေးကစတင်ပြီးမှဖြစ်ပေါ်တယ်ဒါပေမဲ့ဒါလုံခြုံရေးပြဿနာကိုချင့်ကပ်တဲ့ချင့်ကပ်ပုံကအိုင်းပြည်ရဲ့လုံခြုံရေးဆိုတဲ့ဟာကိုအဓိကထားတော့တောက်လျှောက်ကျွန်တော်တို့ဒီအခုချိန်ထိကတိုင်းပြည်ရဲ့လုံခြုံရေးကအဓိကဖြစ်ပြီးမှလူထုရဲ့လုံခြုံရေးကဒါလက်လီရှုထားခံရတဲ့အနေအထားဖြစ်တယ်။အစိုးရတည့်အနေနဲ့ဒါအဓိကတာဝန်ရှိတာကဒီလူထုရဲ့လုံခြုံရေးကိုကာကွယ်ဖို့အတွက်ဆိုတဲ့ဟာဒီတာဝန်ကိုပြတ်ကွက်နေတယ်။ဒါကျွန်တော်တို့ဒီအခြေခံအောက်ကနေပြီးမှကျွန်တော်လူထုတွေကနေပြီးမှဒါပေါ်ထုတ်တင်တယ်တောင်းဆိုတင်တယ်ဒါအမျိုးသမီးတွေရဲ့လုံခြုံရေးဒါအထူးပြတဲ့ဒါမျိုးသမီးတွေကပို့ပြီးမှဒုက္ခခံစားရတဲ့အတွက်မျိုးသမီးတွေအတွက်ဦးစားပေးပြီးမှကျွန်တော်တို့ကဒါပို့ထုတ်ဖို့အချိန်တန်ပြီးဖို့မှကျွန်တော်တို့ကဒီလိုယုံကြည်ထားတာဖြစ်တယ်။နိုင်ငံတော်အစိုးရအဆက်ဆက်ကလူထုရဲ့လုံခြုံရေးကိုလစ်လျူရှုခဲ့တာဒီနေ့အချိန်ထိလို့ဆက်ပြီးပြောပါရစေ။
နိုင်ငံတကာဥပဒေဆိုတဲ့ခြေခံမှာကျွန်တော်တို့ကမြန်မာနိုင်ငံအားလုံးပေါ့ဒါဒီနိုင်ငံတကာဥပဒေကိုလေးစားလိုက်နိုင်ဖို့အတွက်ပထမချက်အနေနဲ့တာဝန်ရှိတယ်။အဲ့ဒီမှာမြန်မာနိုင်ငံကလက်မှတ်ရေးထိုးထားတဲ့1992မှာလက်မှတ်ရေးထိုးထားတဲ့ Geneva Convention ဆိုတာကဒါလူထုနားလည်အောင်ဆိုတော့ဒါစစ်ဥပဒေစစ်ဥပဒေဆိုတာကအတူကောက်ပြောရတာစစ်ပွဲအတွင်းလိုက်နာရမယ်ဥပဒေဖြစ်တယ်။ဒါလက်နက်ကင်တပ်ဖွဲ့တွေအကုန်လုံးလိုက်နာရမယ်။ဒီဥပဒေကိုလေးစားလိုက်နာဖို့တော့ကတော့နိုင်ငံနဲ့လည်းတာဝန်ရှိတယ်။ပြီးရင်ဒုတိယချက်ကဒီလက်နက်ကင်တပ်ဖွဲ့နိုင်ငံရဲ့လက်နက်ကင်တပ်ဖွဲ့ကလည်းဒီဥပဒေကိုလိုက်နာဖို့တာဝန်ရှိတယ်။ဒီဥပဒေထဲမှာအဓိကအချက်ကတော့သူရဲ့စဉ်းစားချက်ကတော့လူထုကိုမထိခိုက်ရေးနဲ့တိုက်ခိုက်တဲ့ချိန်မှာတစ်ဖက်ရန်သူကိုအင်အားနည်းအောင်ပဲတိုက်ခိုက်ရအောင်ဒီဥပဒေရဲ့အဓိကရည်ရွယ်ချက်ကဒီဟာဟုတ်တယ်ဒါအမြင့်ပြတ်ချိန်မုံရေးဆိုတဲ့ဟာကိုနိုင်ငံတကာဥပဒေကတော့လက်မခံဘူးပြည်ရင်းစစ်မီးပါဝင်တဘာဝတရားစတာထုတ်ယူသုံးစွဲမှုစီးပွားရေးနဲ့လူမှုရဲ့အဆင်မပြေမှုမြေယာပြဿနာမူရစီဝါပြဿနာတိုးတက်လာနေတဲ့ဤပညာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကင်းမဲ့နေခြင်းလက်ရှိတည်ဆဲဥပဒေတရားမျှတတဲ့တရားစီရင်မှုကင်းမဲ့နေခြင်းလွတ်လပ်တဲ့တရားစီရင်မှုမရှိခြင်းနိုင်ငံတကာလူသားချင်းစာနာထောက်ထားတဲ့ဥပဒေစစ်ဥပဒေကိုလိုက်နာဆောင်ရွက်ခြင်းမရှိခြင်းနဲ့ရိုးရဒလိထုံတန်းတွေကြောင့်ပေါ်ပေါက်နေရတဲ့အမျိုးသမီးတွေရဲ့လုံခြုံရေးပြဿနာတွေကိုထောက်ပြဆွေးနွေးခဲ့ကြတယ်လို့ပြောပါတယ်နိုဝင်ဘာလတတိယပတ်မှာတရုတ်မြန်မာနယ်စပ်တနေရာမှာကျင်းပခဲ့တဲ့အဲ့ဒီဆွေးနွေးပွဲကိုတော့ Federal ဥပဒေ Academy ကျောင်းကဆရာဆရာမတွေနဲ့ဥပဒေပညာရှင်တွေကဦးဆောင်ပြီးရှမ်းမြောက်ဒေသနဲ့ကချင်ပြည်နယ်အတွင်းကအမျိုးသမီးအဖွဲ့အစည်းတွေလူငယ်တွေဆွေးရှောင်အမျိုးသမီးတွေနဲ့ဥပဒေကျောင်းသူကျောင်းသားတွေကတက်ရောက်ဆွေးနွေးခဲ့ကြပါတယ်လုံခြုံရေးလို့ပြောရမယ်ဆိုရင်တော့ဒီနှမျိုးရှိရပါတော့စိတ်ပိုင်းဆိုင်ရာရရောရုပ်ပိုင်းဆိုင်ရာရရောဒီရုပ်ပိုင်းဆိုင်ရာရကဘလောက်ပဲအန်ဒီရကင်းနေတယ်ဆိုပါအောင်ဆိုသူ့မှာတခုခုကိုကြောက်ရွံ့နေရတဲ့စိတ်ထဲမှာအဲ့လိုမျိုးမလုံခြုံတော့ဆိုးရိမ်နေပူပန်နေတာပေါ့အဲ့လိုမျိုးခံစားနေရတယ်ဆိုရင်ဒါလုံခြုံတယ်လို့မဆိုနိုင်ဘူးအဲ့လိုဆိုတော့လုံခြုံတယ်ဆိုရင်တော့စိတ်ပိုင်းရောရုပ်ပိုင်းရောတခုစလုံးကဆိုးရိမ်ပူပန်မှုမရှိဘဲနဲ့နေထိုင်သွားလာနေနိုင်တာဟိုလုံခြုံရေးဆိုတဲ့နေရာမှာပေါ့နော်ဟိုကိုယ့်ရဲ့ကိုယ်ကိုလည်းလုံခြုံမှုရှိဖို့လိုအပ်တယ်ပြီးတော့ဟိုတခြားတစ်ဖက်လူတစ်ဖက်တားပေါ်မှာလည်းလုံခြုံမှုရှိရမယ်ပေါ့နော်ဟိုနှစ်ဦးနှစ်ဖက်တော့ဟိုထိန်းချောင်းတဲ့လူရောထိန်းချောင်းခံရတဲ့လူရောလုံခြုံမှုရှိမှတာလည်းအဆင်ပြေမယ်လို့တော့အဲ့လိုတော့ဟိုယုံကြည်ထားတယ်ပေါ့နော်လုံခြုံရေးဆိုတဲ့ဟာပြင်းဆိုလုံခြုံမှုဆိုတဲ့နေရာမှာတခြားကန္တာတွေအများကြီးရှိတယ်ပေါ့သူကဆက်တာလိုက်ရှိတယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ပညာရေးမှာလုံခြုံမှုလားကျန်းမာရေးမှာလုံခြုံမှုလားဒီလူမှုဘဝပေါ့နော်တွာလာလှုပ်ရှားနေတဲ့နေ့စဉ်ဖြတ်တက်နေရတဲ့အချိန်တွေမှာလုံခြုံမှုလားဆိုတော့သူရဲ့စက်တာလိုက်ကပြန်မှရှိသွားတာပေါ့အဓိကကတော့စိတ်ပိုင်းနဲ့ရုပ်ပိုင်းပေါ့နော်ကြောက်ရွံ့မရှိဘယ်နဲ့နေထိုင်သွားလာနိုင်တာကလုံခြုံမှုလို့ညီမအနေနဲ့ဆိုလို့ချင်တာပေါ့လုံခြုံရေးနဲ့ပတ်သက်ပြီးတော့မှကြုံခဲ့ရတဲ့စင်ကုန်မှုကဆိုရင်ဟိုရှေ့တန်းနေရာရဲ့ဒီစင်ကုန်မှုဆိုလို့ရှိရင်တော့အမျိုးသားတွေနဲ့တူတူရင်းမွန်တမိသွားတဲ့ခါမှာကိုကအမျိုးသမီးကြောက်လိုက်ဖြစ်တယ်ပေါ့နော်ဟိုမှတ်တမ်းယူတာပဲဖြစ်ပါပဲဖြစ်စဉ်တခြားတော့ဟိုဘယ်နေရာပဲတက်တော့ပေါ့နော်ဟိုလုံခြုံရေးအရာအမျိုးသမီးကြောက်အနေနဲ့စင်ကုန်မှုအနေနဲ့ဆိုရင်ကျွန်မလုပ်ခဲ့တဲ့ဒီလုပ်ငန်းစဉ်တွေပေါ့နော်လုပ်ငန်းစဉ်တွေမှာဆိုလို့ရှိရင်ကိုပဲတာဝန်ယူရတာများတယ်ပေါ့နော်လုံခြုံရေးကစပဲအပိုင်းဆိုင်ရာကစပေါ့နော်အဲဆိုတော့ဟိုကိုရဲ့ဟိုအမတ်တမဲပေါ့နော်ဟိုပြုမူနေထိုင်မှုကနည်းနည်းလွဲချော်သွားလိုက်ပြီဆိုရင်ဒီလုံခြုံရေးကန္တာနေနဲ့ကိုကိုကြည့်တဲ့အခါမှာကိုကဟိုဒါစင်ကုန်မှုလို့ပဲမြင်နေပေါ့တန်းဒေသဘက်ကအမျိုးသမီးတွေကြုံနေရတဲ့လုံခြုံရေးဆိုင်ရာစင်ကုန်မှုတွေကိုဆက်ပြီးကြည့်ကြရအောင်ပါအော်ပြောမယ်ဆိုနိုင်ငံရေးပြိပခတ်ကြောင့်လည်းပြောလို့ရတယ်ပေါ့နော်ဆိုတော့ပြီးရင်လူမျိုးရေးအချင်းချင်းအင်းဒီဂျာကြောင့်လည်းဒီနိုင်ငံရေးပြိပခတ်ကြောင့်စီးပွားရေးတွေဆိုလို့ရှိရင်ခေါင်းမလုံးလုံးလှူရှားလို့မရဘူးကိုယ်တိုင်လုံခြုံမှုတွေရှိပေါ့နော်အဲ့လိုမျိုးတွေရှိတယ်ပြီးရင်ထုံနီးတူဆိုတာပဲတန်ငါတော်တွေဆိုလို့ရှိရင်လည်းခံရတယ်ပေါ့လေဆိုတော့ကိုကတော့အေးအေးကိုနေတယ်ဆိုပေမဲ့ဟိုတစ်ဖက်တော့လူတွေရဲ့အမြင်ကဘယ်လိုရှိမှမသိကြပေါ့လေပြီးခဲ့တဲ့ဟာအားလုံးကဒီလာရှုခင်းနေမှာဆိုရင်ရှင်လေဆရာတော်တပါးတို့ကြောင့်ကနေတက်ခံရတယ်ဆိုတော့ဒီလိုမျိုးတွေဟိုဟိုဟိုနိုမလို့ဟိုလက်နက်တွေကြောင့်တိုက်ခိုက်ခံရတာမျိုးတွေဒီဘက်မှာလည်းအဲ့လိုဖြစ်တဲ့ခါကျတော့လူတွေကလူလုံးချုံချုံနဲ့မနေရအောင်ပေါ့နော်ခဏတော့လို့ရမှမပြောနဲ့ကျွန်တော်တို့မြို့တွေမှာနေတောင်မှမလုံးချုံတဲ့ဘဝမျိုးဆိုရင်ရွာဆိုရင်တော့ပူဆိုးတယ်အဲခက်
တာကယွာမာကပြဿနာရှိတာကအဥမာဆိုရင်တို့ကိုတို့စီကိုတို့ခံခဲရအောင်မှတို့မှပြောဟောရဲပိုင်ခွင့်နေမရှိဘို့ဆိုရင်တို့ကိုလွှမ်းမိုးနေတဲ့နေရာဒီလက်နက်ကင်နေဥမာဆိုရင်ဒီဘောတကြောဆိုရင်လက်နက်ကင်အချို့တွေလွှမ်းမိုးနေတဲ့အေရီယာဖြစ်တဲ့ဆိုရင်ဥမာဆိုရင်ညီမတို့ဟိုကြေးရွာဒေသမှာဆိုလို့ရှိရင်ခုခုဖြစ်ခဲ့တယ်ဖြစ်ခဲ့တာတော့မှတို့မှပြောရဲမဆိုရဲဘာဖြစ်လို့ရှိရင်အဲ့ဒီအဖွဲကပဲတို့ကိုလွှမ်းမိုးထားတယ်ဟိုတို့ကပြောခဲ့တယ်ရှိတော့အဲ့ဒီအဖွဲတွေကတို့ကိုပြန်ပြီးဖိအားပေးမှလေးတွေပြီးရင်ဖန်စီချုပ်နှောင်တာမျိုးတွေအဲ့လိုမျိုးတွေစိုးရိမ်ကြတယ်ဘောနော်အဲ့လိုမျိုးတွေလည်းရှိခဲ့တဲ့ခါကျတော့တို့ကမပြောရဲမဆိုရဲကြဘူးရွာမှာနေတဲ့လူတို့ကပို့ပြီးတော့မလုံခြုံဘူးဘောနော်ဆိုတော့သူတွေပုံမှန်နဲ့တရားဟာဆွေးနိုင်တယ်လွေးနီလာအပောင်ရဲ့တအန်းလူငယ်အများစုဟာကိုဒေတာကိုရဲရဲဝဝမသွားရဲမလာရဲမပြန်ရဲကြဘူးလို့ပြောပါတယ်တန်းပီသူတွေပညာတက်မြောက်ရေးကိစ္စကိုလှုပ်ဆောင်နေကြတယ်ဆိုပေမဲ့လက်နက်ကင်တွေရဲ့အမြင်ကအဲ့လိုမျိုးမဟုတ်တာကြောင့်ဖန်စီစစ်ဆေးတာတွေပြုလုပ်တဲ့အပြင်အစိုးရတက်မတော်တို့ဘက်ကလည်းမှတ်ပုံတင်စစ်တာခေါ်ယူစစ်ဆေးမေးမြန်းတာတွေလုပ်တယ်လို့ပြောပါတယ်အမှန်ဆိုလို့ရှိရင်ကျမတို့လူငယ်တွေအိမ်မက်ရှိတယ်ကိုရဲ့ကြဲရွာကိုရဲ့ဒေသတွေကိုဖွံ့ဖြိုးတိုးတက်အောင်လုပ်ချင်ကြတယ်လူငယ်တိုင်းကဒါပေမဲ့လည်းအခုအဲ့ဒါတွေလုပ်ဖို့နေနေတာကိုရဲ့ကြဲရွာကိုရဲ့ဒေသတော့မှကိုမပြန်ရဲအဲကြောက်ပါတော့ဆိုတော့တချို့လူဆိုရင်တရုတ်ပြည်သွားတယ်ပြန်လာတယ်ပြန်တိုင်းကိုရွာကိုမပြန်ရဲကြအောင်ကျူကြတော့လေကိုမိဘတွေကိုပြန်ခေါ်ထုတ်တယ်ရွာထဲကနေအမှအလုံးချုံမှုရှိနေတဲ့နေရာလေးမှာသူတို့လုံးချုံမှုရှိရလို့ထင်းနေနေအောင်မှာဆိုရင်မြို့ဖြေကောင်းဖြစ်မယ်ဘို့ဆိုတော့သူတို့မိဘတွေပြန်ခေါ်ထုတ်တယ်ဒါပေမဲ့သူတို့ကကိုရစ်တေးရွာကိုမချစ်ဘူးလားချစ်တယ်မြင်လို့လေဒါပေမဲ့လုံးချုံမှုမရှိဘူးဟိုတခြားနေရာမှာခိုးလုံနေရဆိုတော့ဒါမျိုးတွေအများကြီးပဲရှိတယ်ပေါ့နော်ပြည်ရင်းစစ်မီနှစ်ပေါင်း80အတွင်းရှင်သန်ခဲ့ရတဲ့အမျိုးသမီးတူအပါဝင်ပြည်သူလူထုတရက်လုံးဟာကြောက်ရွံ့ခြင်းမလုံခြုံခြင်းတွေကသာလွမ်းမိုးခံနေရတယ်လို့ပြောပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျမတို့မှာဒီနေပေါင်း80ကျော်အတွင်းပြည်တွင်းစစ်အတွင်းမှာဆိုလို့ရှိရင်လေဒီအမြန်မာစစ်ကောင်းဆောင်တွေကအမျိုးမျိုးဖြစ်နေမှုရက်ဆက်မှုတွေရှိလာခဲ့တယ်ပေါ့အဲ့ဒီနောက်ပိုင်းမှာအခုအစိုးရကအပြောင်းအလဲဖြစ်လာပြီဆိုတဲ့အချိန်မှာလည်းတနေ့တဖုံဒီဥပဒေတွေနဲ့ကျမတို့ကိုပြန်ပြီးတော့ဖြစ်နေမှုတွေရှိလာတယ်ပေါ့ဒါတွေကိုဘသူတွေကကျွလွန်နေတာလဲလို့ဆက်ပြီးမေးကြည့်တော့ဒီလက်နက်ကိုင်ပဏိပခဖြစ်တဲ့ area မှာဖြစ်တဲ့အမျိုးသမီးတွေရဲ့လုံခြုံမှုပိုင်းဆိုင်ရာနဲ့ပတ်သက်လို့ရှိရင်အဓိကချိန်ချောက်မှုကဒီမြန်မာစစ်တပ်ရဲ့လှုပ်ရှားမှုတစ်ခုဖြစ်နေတယ်ပေါ့အဲ့ဒါကဒီပဏိပခဖြစ်နေတဲ့ဒေသကမြို့သမီးတွေရဲ့လုံခြုံမှုကိုအဓိကချိန်ချောက်တာကအဲ့ဒါဖြစ်တယ်ပြီးလို့ရှိရင်ဒီပြည်တွင်းကအမျိုးသမီးပြည်တွင်းဆိုတဲ့ဟာကျတော့ဒီအစိုးရရဲ့စုမှုမှုရှိတဲ့ဒေသတွေမှာပေါ့နော်အုပ်ချုပ်တဲ့ဒေသတွေမှာဆိုလို့ရှိရင်ကတော့ဒီအာဏာပိုင်တွေကနေဥပဒေနဲ့ဖိနှိပ်မှုမတရားတရားဆွဲဆိုမှုလုပ်တာတွေကဒါအမျိုးသမီးတွေရဲ့လုံခြုံမှုအေရီးယားနှစ်ခုမှာရှိနေတဲ့အမျိုးသမီးတွေရဲ့လုံခြုံမှုတစ်ခုဖြစ်နေတယ်ဆိုတဲ့ဟာကိုကျွန်မထပ်ပြီးတော့ပြောစေချင်တယ်ပေါ့ဒီဆွေးနွေးပွဲကရလာတဲ့ရလတ်တွေဆွေးနွေးမှုအချက်လက်တွေကိုအရက်ပတ်အဖွဲ့အစည်းတွေကနေတဆင့်လွတ်တော်အစိုးရအပြင်နိုင်ငံတကာအဖွဲ့အစည်းတွေစီကိုတင်ပြပြီးတော့နိနာမှုတွေအတွက်ကုစားမှုတွေပြန်လည်ရရှိအောင်ကြိုးပမ်းသွားမယ်လို့လည်းဥပဒေထောက်ကူပြုကွန်ရက်အဖွဲ့ကပြောပါတယ်ဒီမိုကရေစီနိုင်ငံတွေမှာရှိတဲ့လူတဦးချင်းစီရဲ့လုံခြုံရေးဟာမူလအခွင့်အရေးဖြစ်တဲ့လူ့ဘဝနေထိုင်ရေးအတွက်သင့်တော်တဲ့အစာအာဟာရအဝတ်အစားပညာသင်ကြားခွင့်၊ကျန်းမာရေးဆောင်ရှောက်မှု၊ခန္ဓာသာမကစိတ်ပိုင်းဆိုင်ရာလုံခြုံမှုတွေနဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုဝေဖန်ရေးသားခွင့်၊ဆန္ဒထုတ်ဖော်ခွင့်ရှိကြတာကိုဆိုလိုတယ်လို့အတိတ်ပဲဖွင့်ဆိုကြပါတယ်။မြန်မာနိုင်ငံမှာတော့ဒီလိုအခြေအနေမျိုးမရရှိသေးဘူးလို့လေ့လာသုံးသပ်သူတွေကထောက်ပြထားတာလည်းရှိပါတယ်။ဒီလိုအခြေအနေမျိုးတွေရရှိဖို့အတွက်ရှေ့ဆက်ပြီးတော့ဥပဒေစိုးမိုးရေးနဲ့ Federal Shutdown ကနေမြို့သမီးတွေရဲ့လုံခြုံရေးကိုအဆင့်ဆင့်ဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်ကြောင်းနဲ့ ICESCR လို့ခေါ်တဲ့စီးပွားရေးလူမှုရေးနဲ့ရင်းချင်းမှုအခွင့်အရေးများဆိုင်ရာအပြည်ပြည်ဆိုင်ရာသဘောတူစာချုပ်ပါပြဋ္ဌာန်းချက်တွေကိုလည်းလိုက်နာဆောင်ရွက်ကြဖို့တိုက်တွန်းနှိုးဆော်သွားမယ်လို့ပြောပါတယ်ရှင်